မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မြန်မာကတရုတ်ကိုကြောက်ရွံ့ကျိုးနွံမှာလားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့ဒီကျွန်တော်တို့ဒီရထားတဲ့အခြေအနေတွေရပါတော့ဒီတရုတ်ကဒီနယ်စပ်မှာရှိတဲ့ဒီတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကိုလာဒီ PRP ချင်းချောင်းမှုတွေရှိနေတယ်ဆိုပြီးတော့လာပြည်တော်စုငြိမ်းချမ်းရေးဆွေးနွေးညှိနှိုင်းရေးကော်မတီပေါ့လေ FPNCC တိုင်းသားလက်နက်ကိုင်9ဖွဲ့နဲ့ဖွဲ့ထားတဲ့အဖွဲ့ပေါ့လေဒီအဖွဲ့တွေကလာဒီ UWSA တို့လာ TNLA တို့ MNDAA တို့ KIA တို့အထူးသဖြင့်တော့ဒီ PRP မှုတွေလှုပ်ဆောင်တာရှိတယ်ဆိုပြီးတော့ပြောလာတာဖြစ်တယ်ဆိုတော့ဒါဘာကြောင့်ဒီလိုလုပ်တယ်လို့များသုံးသပ်မိလဲကွန်စောအနေနဲ့ကိုတရုတ်ကတော့ကြောက်ရွံ့ကျိုးနွံပေါ့နော်ဆိုတော့ကျွန်တော်တို့ကြောက်ရွံ့သွားမှာလားကျိုးနွံသွားမှာလားပေါ့တရုတ်ပုံမှာဆိုတော့အဲ့ဒီဟာရဲ့ပြောင်းပြန် impact ဖြစ်တာကိုအကျိုးကိုကျွန်တော်တို့တွေ့ရတယ်ဘာလဲဆိုတော့အဲ့ဒီ policy ကို TNLA ကထုတ်ပြီးတဲ့အချိန်မှာပဲတရုတ်စန့်ကျင်ရေးတွေကို social media မှာတွေ့ရတယ်ပြည်တွင်းမှာပြပမှာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ကျွန်တော်တို့တွေ့တာ၃ခုသွားတွေ့ domestic ကတော့ဒီ heavy handed လို့ခေါ်တဲ့ policy အဲ့ policy ကတော့အပေါ်စီးအထက်စီးကနေပြီးတော့တရုတ်ကဘေးပတ်ဝန်းကျင်နိုင်ငံကိုဆက်ဆံတာနံပါတ်2ကတော့ bully လုပ်တယ်လို့ခေါ်တာအဲ့ဒါကြီးနိုင်ငံကြီးလုပ်တာလို့ကျွန်တော်တို့ခေါ်လို့ရပါတယ်နောက်တစ်ခုကတော့အဲ့ဒါ focus policy လို့ခေါ်တယ်ကျွန်တော်တို့အခုဖြတ်လေးပြတ်ပေါ့ဟုတ်ကဲ့ဒီအခုဒီနယ်စပ်မှာရှိတဲ့သူ့ရဲ့နယ်စပ်မှာရှိတဲ့တိုင်းသားအဖွဲ့အစည်းတွေလက်နက်ကိုင်အဖွဲ့အစည်းတွေကဖြတ်လေးပြတ်ဟလားဖြတ်လေးပြတ်ထဲမှာ logistic လည်းပါတယ်စားသောက်ရိက္ခာလည်းပါတယ်စီလည်းပါတယ်ဒါဖိအားပေးရပါတော့ဆိုတော့အဲ့ဒီအပါဝင်အဲ့နောက်ကဘာရှိလဲဆိုတော့ punishment ဆုံးမတာသူကဒါနဲ့သူဆုံးမမယ်ဒီလိုဆုံးမတဲ့အခါမှာဒီအဖွဲ့အစည်းတွေအိန္ဒိယနိုင်ငံတွေကသူ့ကိုကျိုးနွံသွားမလားကြောက်ရွံ့သွားမလားယိုသေးလားမလားပေါ့ဆိုတော့ဒီ policy ကိုပြန်ကြည့်မယ်ဆိုရင်တော့ဒီ policy က policy အမှားဖြစ်တယ် policy အမှားဖြစ်တဲ့ပြင်လွန်ခဲ့တဲ့19ရာစု18ရာစုတရုတ်နိုင်ငံအနေနဲ့ကောသူ့ရဲ့ပတ်ဝန်းကျင်နိုင်ငံတွေဆက်ဆံခဲ့တဲ့ policy အဟောင်းကြီးပဲဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်အဲ့ဒါအရေးကြီးတယ်လို့ကျွန်တော်ထင်တယ်တရုတ်ကိုနားလည်ခြင်းနဲ့ဆိုရင်တရုတ်ကမြန်မာနိုင်ငံတစ်ခုတည်းမဟုတ်ဘဲနဲ့တရုတ်နဲ့ထိစပ်နေတဲ့အိန္ဒိယနိုင်ငံမှာ14နိုင်ငံရှိပါတယ်ဒါအပြင် maritime boundary ကနေထိစပ်နေတဲ့နိုင်ငံတွေလည်းရှိပါတယ်ဖိလစ်ပိုင်တို့ဗီယက်နမ်တို့ပြောတာအခု South China Sea နဲ့ပတ်သက်ပြီးတော့တောင်တရုတ်ပင်လယ်နဲ့ပတ်သက်ပြီးဖြစ်နေတဲ့ကိစ္စတွေမှာဆိုရင်တရုတ်နဲ့သဟဇာတာဖြစ်တဲ့နိုင်ငံတရုတ်နဲ့မဟာမိတ်ရှိတဲ့နိုင်ငံတွေကအလုံးကိုနေတာကိုကျွန်တော်တွေ့ရတယ်မြန်မာနိုင်ငံတစ်ခုတည်းမဟုတ်ဘူး။ဘာကြောင့်လဲဆိုတော့ခုနကကျွန်တော်တို့ပြောခဲ့တဲ့ policy တွေကို the past sounding policy တွေကိုအနိုင်ကျင့်တဲ့ policy တွေကိုအကြီးနိုင်ငံကြီးပုံစံမျိုးနဲ့လုပ်ခဲ့တဲ့ဟာတွေကြောင့်တရုတ်ကသူ့ရဲ့မဟာမိတ်နိုင်ငံတွေသူ့အိန္ဒိယနိုင်ငံတွေကိုဆုံးရှုံးခဲ့တာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ဆိုတော့တကယ်ဆိုလို့ရှိရင်တရုတ်ကအရင်ကပြောထားတာမဟုတ်လားဒီတခြားနိုင်ငံရဲ့နိုင်ငံရေးကိုဝင်ရောက်ဆွတ်ဖက်မှုမလုပ်ဘူးဆိုတဲ့မူဝါဒရှိတယ်ပေါ့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့လည်းဒီလိုပဲကျင့်သုံးနေဆိုပြီးတော့သူတို့တရားဝင်အကြိမ်ကြိမ်ထုတ်ဖော်ပြောဆိုခဲ့မှုတာရှိတယ်ပေါ့နော်ဒီတစ်ခေါက်ကတော့ဟာ TNLA ကိုပို့တဲ့စာကတော်တော်ပြင်းထန်နေပေါ့ဒီဟာကိုကြည့်ချင်းအပြင်သူတို့စကားကရှေ့နဲ့နောက်နဲ့မညီတဲ့ပုံစံကိုတွေ့ရတာအဲ့လိုမဟုတ်ညီတယ်သူက non interference policy ဆိုတာကသူများနိုင်ငံတွေကမြန်မာနိုင်ငံကို interfere လုပ်တာမကြိုက်တာပြောတာဒါပေမဲ့သူကတော့ interfere လုပ်မှာပဲသူကတော့ပြောတာဆိုတော့သူကတော့အများနဲ့ဒီကမ္ဘောဒီးယားလာအိုမြန်မာအဲ့နိုင်ငံတွေကိုကြည့်မယ်သူတရုတ်ကအများနဲ့ interfere လုပ်နေတာပဲလေဟုတ်တယ်မလားဆိုတော့သူပြောချင်တာ non interfere လုပ်မယ်ဆိုတော့တခြားနိုင်ငံတွေပြောတာအထူးသဖြင့်အနောက်နိုင်ငံတွေကိုပြောတာဒါပေမဲ့တရုတ်ကတော့သူကအများနဲ့ interfere လုပ်နေတာပဲဒါကိုလည်းကျွန်တော်တို့ကြုံတွေ့ခဲ့ရပြီအများနဲ့တွေ့နေရပြီဒီနေ့ဆွေးနွေးနေတဲ့ topic ကလည်းအဲ့ဒါပဲဖြစ်နေတာကျွန်တော်တို့တွေ့ရတယ်လေဟုတ်တယ်မလားဆိုတော့ထူးခြားတာပါလဲဆိုတော့ဒီတရုတ်နယ်စပ်မှာပဲအခြေချခဲ့တဲ့ဖွဲ့စည်းတွေကအထူးသဖြင့် TNLA နဲ့တရုတ်ကိုယ်စားလှယ်နဲ့ဆွေးနွေးတဲ့အခါမှာပြောခဲ့တဲ့အကြောင်းအရာကိုဒီဘက်ကပြန်ပြီးစာထုတ်တယ်စာထုတ်တာကလည်းအောင်မြင်တယ်လို့ကျွန်တော်တို့ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့အဲ့စာကအားလုံးပြန်သွားတဲ့အခါမှာတရုတ်စန့်ကျင်ရေးကနေချင်းညချင်းကျွန်တော်တို့ social media မှာတွေ့ရတယ်။တရုတ်တန်ရုံမှာတွားရေးတဲ့ဟလာ comment တွေဖတ်ကြည့်မယ်ဆိုရင်လည်း8000ကျော်ရှိတာကျွန်တော်တို့တွေ့ရတယ်။ဆိုတော့လူလူကဘယ်ဘက်မှာရှိတယ်ဆိုတော့ကျွန်တော်တခါတည်းမြင်ရတယ်။ဆိုတော့ဒါကထူးခြားတဲ့ချက်တစ်ခုပဲ။သဘောကတော့ခုနကကျွန်တော်ပြောခဲ့သလိုပဲတရုတ်ရဲ့
ကြောက်ရွံ့ကျုံးလို့မှု policy อ่ะမအောင်မြင်ဘူးဆိုတော့အထင်ရှားဒီနေ့တွေ့ရတာဖြစ်ပါတယ် ဟုတ်ကဲ့တကယ်တော့ဒီအခြေအနေတွေကအခုမှအရန်ကြီးထင်ထင်ရှားရှားဖြစ်လာတာကိုတွေ့ရတယ်အစောပိုင်းကျွန်တော်တို့ဒီ FPNCC ရဲ့မြေပြင်သတင်းရင်းမြစ်တချို့ကိုကျွန်တော်တို့ဆက်သွယ်မိတဲ့အခါမှာဒီလိုမျိုးလုပ်နေတာဒီ2029စစ်စင်ဒုတိယလှိုင်းမှာကလေးကစကလေးကသူတို့လုံတရုတ်ကလုံနေတာလို့ပြောတယ်အဲ့ဒါဘယ်လိုလုပ်လဲဆိုတော့ဒီနေဆက်ကဂိတ်တွေကိုတင်းကျပ်မှုတွေလုပ်တယ်ပြီးတော့ဒီကုံသွယ်ရေးတွေကိုပိတ်တယ်ဒီအထူးသဖြင့်တော့စီတွေပေါ့နော်73စီတွေကိုပြတ်အောင်ပေါ့နော်ဖြတ်ထားတယ်နောက်တစ်ခုကဒီ PDF တွေကိုမထောက်ပံ့ဖို့ပေါ့နော် PDF တွေကိုမကူညီဖို့မထောက်ပံ့ဖို့ကိစ္စတွေပြောတယ်နောက်ဆေးတွေကိုဖြတ်တယ်ပေါ့ဆေးဝါးတွေကိုဖြတ်တယ်အဲ့ဒါမျိုးတွေလုပ်ပြီးတော့တင်းကျပ်ထားတာတွေလုပ်တယ်လို့ပြောတယ်အထူးသဖြင့်တော့အစောပိုင်းကတော့ဒီ MNDAA နဲ့ TNL ကိုလုပ်တယ်အခုနောက်ပိုင်းတော့ KIA နဲ့ဒီ UWSA ဝါကိုပါလှုပ်လာတယ်ဆိုပြီးတော့ကျွန်တော်ကြားရတာပေါ့လေဆိုတော့ဒီဖြစ်စဉ်တွေကိုပြန်ကြည့်မယ်ဆိုလို့ရှိရင်ဒီဖြစ်စဉ်တွေကဘယ်တော့ဖြစ်လာလဲဆိုတော့ဒီတရုတ်ရဲ့နိုင်ငံသားရေးဝန်ကြီးလာဒီမစ္စတာဝမ်ယီမြန်မာပြည်ကိုဩဂုတ်လ14ရက်နေ့ရောက်လာပြီးတဲ့နောက်ပိုင်းမှာဆက်တိုက်ဆိုသလိုဖြစ်လာတယ်လို့ပြောလို့ရမယ်တင်တယ်ဘယ်လိုထင်လဲဆိုတော့ဝမ်ယီကြီးစဉ်ကြောင့်ကျွန်တော်တို့မစွနေခင်မှာကျွန်တော်တို့ AR ကနေရေးတဲ့ဆွဲခဲ့တဲ့ကာတွန်းတစ်ခုအဲ့ဒီဆိုတဲ့ကာတွန်းပေါ့နော်အဲ့ဒါကိုကျွန်တော်ပြချင်တယ်မစ္စတာဝမ်ယီဝမ်ယီကကျိုးဝိုင်းနဲ့ဝင်လာတယ်ဒီဘက်က EAO တွေဘက်ကအားတာနေတဲ့အားကောင်းနေတဲ့အချိန်မှာဟိုဘက်ကလည်းအလဲလဲကွဲဖြစ်နေတဲ့အချိန်မှာဘက်က EAO တွေပြီးတော့ဟလာຫນွေဥတော်လိုင်းရဲ့အုပ်စုတွေ PDF တော်လိုင်းရေးဖွဲ့တွေပေါ့ဒီဘက်ကဒီဘက်မှာလဲနေတာရတော့စစ်ကောင်စီစစ်တပ်ပေါ့ဒီဘက်ကလဲနေတာတော့စစ်တပ်ပေါ့လဲကတော့ဝကြီးကဝင်လာပြီးတော့ရပ်ပါတော့လို့ပြောတာပေါ့သူလဲရမြောက်ပါတယ်လဲရမြောက်တာပေါ့ချင်းကျိုးဝိုင်းတွေကိုပြေးဝင်လာပြီးတားတာဆိုဝကြီးခီးစဉ်ကိုပြန်ကြည့်မယ်ဆိုရင်သူကပြောခဲ့တဲ့ message ကအများကြီးပဲအဲ့သူ့ရဲ့ message တစ်ခုလုံး package ပေါ့နော်ကိုကြည့်မယ်ဆိုရင်တိတ်ပြီးတော့သူကမြန်မာပြည်နဲ့ပတ်သက်ရင် confuse ဖြစ်နေတာကိုနားမလည်ဘူးဆိုတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့နံပါတ်1သူကပြောလဲဆိုတော့နံပါတ်1အဓိကကတော့သူ့ရဲ့ခီးစဉ်အဓိကခီးစဉ်ကတော့တရုတ်ရဲ့အကျိုးစီးပွားကိုကာကွယ်စောင့်ရှောက်ဖို့အဓိကပဲဒါကြောင့်လဲဒီခီးစဉ်အတွင်းမှာတရုတ်ရဲ့အကျိုးစီးပွားနဲ့တရုတ်ဝန်ထမ်းတွေလုံခြုံစောင့်ရှောက်ရေးဆိုတော့သူကဗိုလ်ချုပ်မူကြီးဟောင်းတန်းရွှေနဲ့တွေ့တဲ့အခါမှာရောဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့တွေ့တဲ့အခါမှာရောတခြားသူတွေနဲ့တွေ့တဲ့အခါမှာနိုင်ငံဝန်ကြီးနဲ့တွေ့တဲ့အခါမှာပေါ့နော်သူကအဲ့လောက်အထက်ခါပြောခဲ့တာသူကတွေ့ရအဓိကသူ့ရဲ့အကျိုးစီးပွားကိုကာဝယ်ဖို့အတွက်လာတဲ့ခီးစဉ်ဖြစ်တယ်ဒါပေမဲ့ဘာတွေပါလဲပြန်ကြည့်မယ်ဆိုရင်တော့2008အခြေခံဥပဒေအောက်ကနေပြီးရွေးကောက်ပွဲတစ်ခုလုပ်ရမယ်သူထောက်ခံတယ်လို့သူပြောတယ်နောက်နံပါတ်2ကတော့မြန်မာနိုင်ငံမှာ early democratic transition ဆိုတော့ထောက်ခံတယ်လို့တော့တရုတ်ကပြောတယ်နံပါတ်3အချက်ကတော့တရုတ်ဆန့်ကျင်လို့တော့လုံးဝလက်မခံပါဘူးလို့သူကပြောသွားတာတွေ့ရတယ်အခုတော့ဆန့်ကျင်ခံနေရတယ်အခုဆန့်ကျင်ခံနေရတယ်သူပြန်သွားပြီးနှစ်ပတ်တရုတ်ဆန့်ကျင်လှိုင်းလုံးနေတက်လာတာကျွန်တော်တွေ့ရတာဖြစ်တယ်အဲ့တော့အဲ့ခီးစဉ်ပြီးမှဘာဖြစ်လဲဆိုတော့သူကထိုင်းနိုင်ငံကိုလာတယ်အဲ့မှာသူစီး3စီးဆိုတော့ပြောတယ်အဲ့ဒါထူကြတယ်လို့ကျွန်တော်မြင်တယ်နံပါတ်1စီးကတော့မြန်မာပြည်ပြည်တွင်းစစ်ဖြစ်တာကိုသူတို့လက်မခံဘူးပြည်တွင်းစစ်ဖြစ်မှာသူတို့လက်မခံဘူးဆိုတာသူတို့နံပါတ်1ပြောတယ်နံပါတ်2ကတော့အာဆီယံကချက်မှတ်ထားတဲ့ဘောင်တွေကနေမြန်မာပြည်တွေ့ပြီးသွားမှာကိုလက်မခံဘူးဆိုတာသူတို့ပြောတယ်နံပါတ်3ချက်ကတော့အရေးကြီးတယ်ပြည်ပအင်အားစုတွေရဲ့စိတ်ဝင်မှုဆိုတာကိုသူလက်မခံဘူးပြောတယ်ဆိုတော့အဲ့ဒီစိတ်ဝင်မှုဆိုတာပြည်ပအင်အားစုစိတ်ဝင်မှုဆိုတာအနောက်အင်အားစုပြောတာဖြစ်တယ်ဆိုတော့အဲ့ဒါတွေကိုတော့ကျွန်တော်တို့နားလည်ဖို့လိုမယ်လို့ကျွန်တော်ကထင်တယ်ဆိုတော့လက်ကောင်လန်ချောင်းဦးစုအာဆီယံနဲ့သူတွေ့တယ်ပြီးတော့ထူးခြားစွာနဲ့ပဲကျွန်တော်တွေ့ရတာကတော့ပီကင်းမှာပြန်ပြီးတော့အခုခန့်ထားတဲ့မြန်မာပြည်ကိုဗီဇာမရသေးတဲ့ UN Special Envoy UN အထူးကိုယ်စားလှယ် Julie Bishop နဲ့ပီကင်းမှာခေါ်တွေ့တယ်။ဒါဘာတွေကိုပြလဲဆိုရင်တရုတ်ကမြန်မာပြည်ရေးမှာ तू ကဝင်ရောက်ဆွတ်ဖက်နေပြီ။ဒါပေမဲ့ तू လောက်တာတွေအားလုံးကိုအခုအာဆီယံနိုင်ငံတွေရောဒီ UN ရောထောက်ခံဖို့ဆိုတော့ तू ကပြောတယ်လို့ကျွန်တော်ကတော့အဲ့လိုပဲသုံးသပ်တယ်။တရုတ်နီးတရုတ်ခံနဲ့မြန်မာအယူတရုတ်ကဝင်ဖြည့်ရှင်းနေတယ်။သူ့ကိုထောက်ခံကြပါလို့ပြောတဲ့ message ခုပဲလို့ကျွန်တော်ကလို့ပဲကျွန်တော်ကခန်းစားရတယ်အဲ့တော့ပြောချင်တာတော့ဗျာစီးသုံးစီးရတဲ့စီးသုံးစီးတဲ့နောက်ဆုံးအောင်ပြောမယ်ဆိုရင်တော့ဟာလာမြန်မာပြည်အရေးကိုတရုတ်ကဝင်ပြီးတော့ဖြည့်ရှင်းနေတယ်အနောက်နိုင်ငံတွေဝင်လာမှာကိုတရုတ်ကသူကြောက်တယ်ဟဲ့လားဘာကြောင့်လဲဆိုမြန်မာနိုင်ငံထဲမှာလည်းအနောက်ကိုလိုလားတဲ့သူတွေအနောက်ကစံနှုန်းတွေ value တွေတန်ဖိုးတွေကိုတန်ဖိုးထားတဲ့အုပ်စုတွေအင်အားစုတွေဒုနဲ့ဒင်နဲ့ရှိတယ်မြန်မာပြည်သူတွေပြည်သားတွေကြားထဲမှာလည်းရှိတယ်ဆိုတော့တရုတ်ကသိနေလို့ဖြစ်ပါတယ်
စိတ်ဝင်စားစရာတစ်ခုကတော့လာစစ်ကောင်စီကစက်တင်ဘာ2ရက်နေ့မှာလာဒီ AA MNDAA နဲ့ TNL သုံးဘွဲ့ကိုအကြမ်းဖက်အဖွဲ့ဆိုပြီးတော့ကြေညာတယ်ဒီအဖွဲ့တွေကပြန်ကြည့်မယ်ဆိုလို့ရှိရင်လာ2029စစ်စင်ရေးပထမပိုင်းမှာရောဒုတိယပိုင်းမှာရောဒီစစ်တပ်ကိုအရှက်တကွဲအကျိုးနဲ့ဖြစ်အောင်ဒီတိုက်ခိုက်ပြီးတော့မြို့တွေတိမ့်ခဲ့တာမဟာဗျူဟာကျတဲ့လမ်းမတွေစစ်စခန်းတွေလာဗျူဟာကုန်းတွေအကုန်လုံးတိမ့်ခဲ့တဲ့အဖွဲ့ဖြစ်တယ်နောက်ဆုံးပြီးလာရှိုးနဲ့ရမခကိုပါတိမ့်လိုက်တဲ့အဖွဲ့တွေဖြစ်တယ်ဆိုတော့ဒီအဖွဲ့တွေကိုဒီလိုအကြမ်းဖက်အဖွဲ့အဖြစ်ကြီးညာလိုက်တာကလည်းလာမစ္စတာဝန်ကြီးပြန်သွားပြီးတိတ်မကြခင်နှစ်ပတ်အကြာလို့ပြောလို့ရပါဘောနော်အဲ့ဒီမှာဆိုတော့ဒီဟာကရောဒီမစ္စတာဝန်ကြီးရဲ့ခီးစဉ်နဲ့ဆက်နေတယ်လို့ပြောလို့မရဘူးဆက်နေတယ်ပြောလို့ရတာပြောလို့ရတယ်ဘာကြောင့်လဲဆိုတော့မြောက်လိုင်းကောင်းဆောင်တဲ့စစ်ကောင်စီအနေနဲ့သူတို့ကတရုတ်က backing တရုတ်က support ကိုတရုတ်ကထောက်ခံမှုကိုရသွားပြီလို့ယူဆရကြအောင်အမှန်တက်ပြတာလည်းဖြစ်နိုင်တယ်ဒါပေမဲ့ဒီလိုလှုပ်ဆောင်ခြင်းဒီတရုတ်ဘက်ကလည်းမျှော်လင့်ထားနိုင်တဲ့ဟလာနှစ်ဖက်တွေ့ဆုံဆွေးနွေးမှုတွေ ceasefire လုပ်ဖို့ဟာတဲ့လမ်းစာကိုပိုပိတ်လို့ဖြစ်သွားတယ်နောက်တစ်ခုကဘာပြလဲဆိုတော့မြန်မာစစ်ကောင်စီဒီဘက်ကအုပ်စုတွေအကုန်လုံးအပြီးအသက်ချိန်မုံမယ်ဆိုတဲ့ဟာကဒါကိုထပ်ပြတာပဲအချက်ဖက်အုပ်စုနဲ့သူစကားပြောလို့မရတော့ကျွန်တော်တို့မီဒီယာတွေကတော့ခေါ်ပြီးတော့စကားပြောနေသေးတယ်အခုတည်းဒီပေါ့နော်ဒါပေမဲ့အဲ့အချက်ဖက်အုပ်စုနဲ့ဆက်သွယ်တဲ့သူမှန်သမျှဒီအချက်ဖက်အားပေးတဲ့သူတွေဖြစ်သွားပြီဆိုတော့နိုင်ငံတကာအုပ်စုတွေလည်းပါမယ်တန်ယုံတွေကလူတွေလည်းပါမယ်တန်မန်တွေလည်းပါစီဝိုင်းသမားတွေလည်းပါမယ်ကျွန်တော်တို့လည်းအကုန်လုံးအချက်ဖက်သမားနဲ့ဆက်သွယ်တဲ့အချက်ဖက်အားပေးတွေဖြစ်ကုန်ကွန်ဆိုဆိုလို့ရှိရင်လောလောလတ်လတ်ပဲအေးစီဦးစီးချုပ်နဲ့အင်တာဗျူးလုပ်ထားဆိုတော့ကွန်ဆိုလည်း16တင်တယ်ကျွန်တော်လည်းအချက်ဖက်ထောက်ကနေဖြစ်သွားတာပေါ့အချက်ဖက်ထောက်ကနေဖြစ်သွားတာပေါ့မကြခင်တရုတ်ကလည်းခေါ်ပြီးဆွေးနွေးမယ်ဆိုလို့ရှိရင်တရုတ်လည်းအကြမ်းဖက်သူလည်းတရုတ်လည်းသူ့ကိုအကြမ်းဖက်သူဖြစ်သွားလိမ့်မယ်အရန်ကောင်းတယ်တရုတ်ကလည်းသူ့ကိုအကြမ်းဖက်တွေထောက်ခံတာဖြစ်သွားမှာပါလို့ဆိုရင်ဟုတ်ကဲ့ဆိုတော့တချို့ကိစ္စတွေကကြည့်လိုက်ရင်အရန်ကိုဆက်ဆက်မှုရှိတယ်လို့ပြောလို့ရတဲ့အခြေအနေတွေပေါ့နော်ဒီအခြေအနေတွေထွက်လာတယ်ခုနလိုမျိုးဝန်ကြီးခီးစဉ်တွေလာတယ်နောက်အကြမ်းဖက်အဖွဲ့ဆိုပြီးကြီးညာတာတွေဖြစ်ပြီးတဲ့ပြင်ဒီစစ်ကောင်းဆောင်ကပေါ့တစ်ချိန်လုံးဖျားသွားကြောင်းတက်စွန့်ကတ်နေတဲ့စစ်ကောင်းဆောင်ကအခုတော့ခီးတွေထွက်တာကိုကျွန်တော်တွေ့ရတယ်အခုကမန်းလေးသွားတယ်ဟလာအခုဟိုသွားဒီရှေ့ကိုထွက်လာတာကိုကျွန်တော်တွေ့ရတယ်အဲ့ဒီခီးစဉ်မှာပဲတောင်ကြီးမှာရောက်ခဲ့တဲ့ခီးစဉ်ပေါ့နော်ဒီလ3ရက်နေ့ကခီးစဉ်မှာသူကဘာပြောလဲဆိုတော့အသိခံခဲ့ရတဲ့မြို့တွေနေရာမှာတံပြန်မှုတွေလှုပ်ဆောင်သွားမယ်ဆိုပြီးတော့ပြောသွားတာကိုတွေ့ရတယ်ဆိုတော့သူ့ရဲ့ခီးစဉ်နေနဲ့ဒီပြောဆိုချက်ပေါ်မှာရောကွန်စော့အနေနဲ့ဘယ်လိုညင်လဲဆိုတော့ဝန်ကြီးခီးစဉ်မှာဒီစစ်ကောင်စီကောင်းဆောင်ပို့ပြီးလှုပ်ရှားလာတော့ကျွန်တော်တွေ့ရတယ်သူ့အနေနဲ့လည်းတရုတ်က backing ကိုရပြီလို့စိတ်ချထားဖို့ရတယ်ဆိုတော့သူသွားတဲ့မြို့တွေကိုကြည့်မယ်ဆိုတောင်ကူပြီးတော့မန္တလေးမန္တလေးကမကြသေးခင်တိုက်ခတ်ခံခဲ့ရတဲ့မြို့ဖြစ်သူပြန်သွားပြီးမှတိုက်ခံတဲ့မြို့နောက်လွိုက်ကောအခုပြန်သိမ်းနိုင်ပြီဆိုပြီးစစ်ကောင်စီကောင်းဆောင်နေပြတယ်ပြီးတော့စီဆိုင်သွားတယ်စီဆိုင်ဆိုတော့သူ့ရဲ့ပြည်သူစစ်တွေထားတယ်စီယုံရေးပုံစံဆန်တယ်လို့ပို့ပြီးပြောလို့ရတယ်ပေါ့နော်ဆိုတော့ဒါတွေကိုပြန်ကြည့်မယ်ဆိုရင်တော့တရုတ်ရဲ့ backing နဲ့သူ့ရဲ့ရန်သူတွေကိုပြန်ပြီးချိန်မုံလို့ရမယ်လို့သူကပြန်ပြီးတော့တွက်နေပုံရတယ်သူ့မှာလည်းပို့ပြီး confidence ရှိသွားတဲ့ပုံစံမျိုးကျွန်တော်တို့ပို့ပြီးတော့တွေ့နေတာပေါ့နော်ဒါတရုတ်ရဲ့တွက်နေတဲ့ဒီ game ကိုကြည့်တဲ့အခါမှာတရုတ်ကဝင်ပြီးတော့ကစားတဲ့လောင်စားလုပ်နေတာဟောကျွန်တော်တို့လက်ကိုကျွန်တော်တို့မြင်ရတယ်လို့ကျွန်တော်တို့တွက်လို့ရတယ်လို့ကျွန်တော်တို့ထင်တယ်တကယ်တမ်းသူရှေ့မှာသွားနေတယ်ဆိုပေမဲ့နေပြည်တော်မလုံခြုံတော့တဲ့အခြေအနေဖြစ်နေတာမျိုးမဟုတ်ဘူးလားဟုတ်တယ်ဒါအပြင်အခုကျွန်တော်ထပ်ပြောချင်တာဒီဝန်ကြီးခီးစဉ်အပြီးပေါ့နော်တရုတ်စန့်ကျင်ကြီးပို့ပြီးတော့မြင်လာတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲဝန်ကြီးခီးစဉ်တော့ပြောခဲ့တဲ့စုမျိုးဖောက်ဖို့ဟလာချစ်ကြည်ရေးဆိုတော့တို့အများနဲ့ဟလာရေလဲနဲ့တုံးပြီးပြောခဲ့တဲ့စကားနေချင်းညာချင်းဆိုလို့ကျွန်တော်မြောင်းထဲကိုရောက်သွားတာကျွန်တော်တွေ့ရတယ်ဟလာဆိုတော့ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်တရုတ်ကဘာလို့စိုးရိမ်နေတယ်လဲပေါ့နော်သူကဝါတို့ MNDAA တို့ကိုကန်းတို့တော့သူကကြောတက်ပြီးအချိုတက်လို့ရမယ်လို့ထားပေမဲ့ KIA လိုဟာမျိုးတွေ TNL လိုဟာမျိုးတွေသူဘာလဲစဉ်းစားနေတယ်လဲဘာကြောင့်လဲဆိုတော့တရုတ်ကအမြင်နဲ့အနောက်ကစင့်ဝင်မှုကိုသူကအရန်ကြောက်တယ် KIA ကိုတရုတ်ကမြင်တဲ့အမြင်တစ်မျိုးသူအနောက်နဲ့ပို့ပြီးနီးစပ်တဲ့သူလို့တရုတ်ကအမြင်တွက်ခဲ့တာဆိုတော့ TNL ကိုအခုဖိအားပေးတဲ့ကိစ္စမှာကြည့်မယ်ဆိုရင်ရော TNL ကိုတရုတ်ကဘယ်လိုမြင်လဲဆိုတဲ့အမြင်လဲကျွန်တော်ထင်တယ်အရေးကြီးတယ်လို့ကျွန်တော်တို့ထင်တယ်ဆိုတော့အခုကတော့တရုတ်ရဲ့ချင်းချောင်းမှုကိုပေါ်တင်တွေ့လိုက်ရတာပေါ့လေဖိအားပေးမှုချင်းချောင်းမှုပေါ်တင်တွေ့လိုက်ရတာဆိုတော့ဒီချင်းချောင်းမှုကြောင့်ဒီတိုင်းသားလက်နက်ကင်တွေကရောဒီကြောက်ရွံ့ကျိုးနွံသွားမှာလားမ
ပြီးတော့မြန်မာပြည်သူတွေကရောကြောက်ရွံ့ကျိုးနွံသွားမှာလား ဆိုတော့ကျွန်တော်ပြောချင်တဲ့အဓိကအချက်ကတော့တရုတ်ကမြန်မာနိုင်ငံနဲ့ပတ်သက်တဲ့ policy တွေကဒီနေ့ဒီအမားတွေနဲ့ပြည်နေတယ်ခင်မမီတော့ဘူးဆိုတော့နံပါတ်1ပြောချင်တယ်ထိုင်းနဲ့နိုင်မယ်ဆိုတော့မှထိုင်း policy နဲ့ပတ်သက်ရင်ထိုင်း policy ကတော့တရုတ်ထက်ဆိုင်အများကြီးရှိရောက်တယ်လို့ကျွန်တော်တို့ပြောလို့ရတယ်ဟုတ်လားတကယ်ဒီမှာကျွန်တော်တို့တကယ်တရုတ်ထိုင်းကိုစန့်ကျင်တယ်ထိုင်းစန့်ကျင်ရေးလှုပ်ရှားမှုမရှိပါဘူးထိုင်းနိုင်ငံမှာနေတဲ့မြန်မာတွေအများကြီးဖြစ်ပါတယ်ဆိုတော့နောက်တစ်ခုကတော့မြန်မာနိုင်ငံကိုတရုတ်က client state လို့ခေါ်တယ်ဖောက်တဲ့နိုင်ငံလို့ဆက်ဆံတဲ့ကိစ္စအဲ့ဒါတွေကဖောက်တဲ့နိုင်ငံလို့ကျွေးပေးကျွေးယူလုပ်တဲ့နိုင်ငံလို့ဆက်ဆံတဲ့ကိစ္စအဲ့ဒါကတရုတ်ရဲ့အမှားလို့ထင်တယ်ဒါကြောင့်တရုတ်ကမြန်မာစစ်တပ်နဲ့ရောတိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့ရောမြန်မာပြည်သူတွေနဲ့ရောအားလုံးနဲ့ရံပတ်ဖြစ်သွားတာတရုတ်ကကျွန်တော်အရှုံးပဲလို့ကျွန်တော်မြင်။ဘာကြောင့်လဲဆိုတော့တရုတ်ကအဲ့လိုနိုင်ငံတွေကိုကြည့်တဲ့အခါမှာသူကပါရာနွိုင်းဖြစ်နေတယ်။ပါရာနွိုင်းဆိုတဲ့စကားလုံးကဘာလဲဆိုတော့သူကတစ်ဖက်သားကိုမယုံဘူး။တစ်ဖက်သားပေါ်မှာတန်တရားရှိတယ်။တစ်ဖက်သားပေါ်မှာကြောက်တဲ့ယောဂါနဲ့သူကဘေးပတ်ဝန်းကျင်နိုင်ငံတွေသူကဆက်ဆံတာ။ဒါကြောင့်လဲဒီအခု policy ကလည်းဝန်ကြီးခီးစစ်ပြီးမှဖြစ်ခဲ့တဲ့ policy ကလည်းတကယ် failure ဖြစ်တယ်။ဒါအရှုံးဖြစ်တယ်ဆိုတော့ချက်ချင်းကိုကျွန်တော်တွေ့ရလို့ကျွန်တော်တင်။ကျုပ် policy game over လို့ကျွန်တော်ပြောချင်တယ် ဟုတ်ကဲ့ကောင်းလို့ကျေးဇူးတင်ပါတယ် ကျေးဇူးတင်ပါတယ်